မျိုးတွေမင်္ဂလာပါဗျာကျွန်တော်အရင်ကတော့ကျွန်တော်ခဏပြောခဲ့တယ်ပထဝီနိုင်ငံရေးအကြောင်းနော်နိုင်ငံတစ်နိုင်ငံနဲ့တစ်နိုင်ငံဆိုတာအမြဲတမ်းရန်သူအမြဲတမ်းမိတ်ဆွေဆိုတာရှိတယ်နော်အမြဲတမ်းအကျိုးစီးပွားပဲရှိတယ်ဆိုတာအကြောင်းကိုကျွန်တော်ပထဝီနိုင်ငံရေးနဲ့ပတ်သက်ပြီးကျွန်တော်ရှေ့မှာပြောခဲ့တယ်အခုလည်းပဲကျွန်တော်တို့အခြေအနေတွေနော်မြင်နေရတဲ့အားလေးတွေကိုကျွန်တော်ပြောပြပါမယ်။ဘာလဲဆိုလို့ရှိရင်ကျွန်တော်တို့လက်စကဥက္ကရာကြီးကရုရှားနဲ့ပူးပေါင်းပြီးတော့ဒဝယ်ရေနဲ့စိတ်ကမ်းကိုအကောင့်ထဲဖော်မယ်ပေါ့ဗျာ။ဒဝယ်ရေနဲ့စိတ်ကမ်းကိုအကောင့်ထဲဖော်မယ်ဆိုတော့ဒီစိတ်ကမ်းကကျွန်တော်တို့ဒီအာရှအတွက်ကအရန်အရေးပါတဲ့နေရာအခွင့်အလမ်းတွေကောင်းတဲ့နေရာပေါ့ဗျာ။မြန်မာနိုင်ငံအတွက်အများကြီးတိုးတက်နေတဲ့နေရာဖြစ်တယ်ပါတယ်။ကဲဒါလုပ်မယ်ဆိုတဲ့ဆိုရောနော်ကျွန်တော်တို့တစ်ဖက်နိုင်ငံထိုင်းနိုင်ငံကလည်းပဲနော်သူတို့မလက်ကရေးလက်ကြားကိုမလက်ကရေးလက်ကြားကိုသူတို့ကြော်ဖြတ်ဖို့အတွက်နော်အိန္ဒိယသမုဒ္ဒရာနဲ့ပစိဖိတ်သမုဒ္ဒရာကိုသူတို့ဖြတ်ကျော်ဖို့သူတို့နိုင်ငံတွေကနေဖြတ်ကျော်ဖို့ဆိုတဲ့စီမံကိန်းတွေကိုညံဆုံးအကောင့်ထဲပေါ်ဖို့ဆိုတဲ့နော်အစီအစဉ်တွေသူဆွဲနေတယ်နော်အခုသူတို့ဒါလွတ်တော်တင်တာတို့ကလုံနေပေါ့ဗျာဒါလည်းဘာလဲဆိုတော့ကျွန်တော်တို့ဒဝယ်ရည်နဲ့စိတ်ကမ်းကိုနော်မပြီးအောင်လည်းသူတို့နှောက်ယှက်ပေးမှာပဲသူလုံမှာဘာလို့သူတို့ကိုလည်းသူတို့ဥစ္စာအရင်ပြီးအောင်လုပ်မှာပေါ့ဒီလိုပုံစံမျိုးတွေနဲ့ဒါလုပ်နေတဲ့အနေအထားတွေကိုကျွန်တော်တို့တွေ့နေရတယ်ဗျ KNU ကလည်းဘာတွေထွက်လာဘယ်လိုအတန်တွေထွက်လာလဲဆိုတော့နော်ဒီတဲဝဲရေးနဲ့စိတ်ကမ်းကြီးကိုကန့်ကွက်ပါတယ်ပေါ့သူတို့နဲ့ဘာမှမဆိုင်ဘူးသူတို့ကရင်ပြည်နယ်မှာလောက်တာလည်းမဟုတ်ဘူးနော်အဲ့ဒါကိုအဲ့ဆိုတော့တစ်ဖက်လက်နဲ့ဒီလိုအတန်တွေထွက်လာတယ်ဆိုတာကတစ်ဖက်လက်ကပေးကျွေးပြီးတော့អော်ခိုင်းတဲ့သဘောမျိုးတွေလည်းဖြစ်နေတယ်နောက်တစ်ခုကအဲ့ဒဝဲရင်းနဲ့စိတ်ကမ်းပတ်လည်မှာလည်းအခုဆိုလို့ရှိရင်ကျွန်တော်တိုက်ပွဲတွေဖြစ်နေနော်တိုက်ပွဲတွေအကောင့်ထဲပေါ်နေတယ်ပေါ့ဒါတွေကမယိုးသားဘူးလို့ကျွန်တော်တို့ကသိတာလေမြန်မာနိုင်ငံရဲ့ပျက်စီးကြောင်းကိုပဲလှုပ်ဆောင်ခြင်းနေတဲ့လူတွေပေါ့နော်အဓိက PDF တွေပေါ့နော် PDF တွေမင်းတို့ငါပြောချင်တာမင်းတို့တနေရာမှာသွားလို့နောက်မျိုးဆက်တွေမင်းတို့ကဒီလိုတိုက်ပြီးရင်မင်းတို့ကသေသွားမှာကောင်းတယ်မင်းတို့ကသေသွားမှာကောင်းတယ်နော်ဒါပေမဲ့နောက်မျိုးဆက်တွေအတွက်နော်မြန်မာနိုင်ငံကြီးကအေးချမ်းသာယာပြီးတော့နော်ချမ်းသာတဲ့နိုင်ငံကြီးမှာနောက်မျိုးဆက်တွေနေဖို့အတွက်နော်မင်းတို့အဲ့နာမှာသွားပြီးတော့အနှောက်အယှက်တွေမပေးကြနဲ့နော်ကန့်လန့်နေလိုက်တိုက်မိနေကြနဲ့မြန်မာနိုင်ငံနော်ချမ်းသာဖို့မြန်မာနိုင်ငံကြီးကတိုးတက်ကြီးပွားဖို့ကနော်အားလုံးမှာတောင်းရှိတယ်မင်းတို့တိုက်ပွဲဖော်ခြင်းလည်းပဲတခြားနေရာမှာသွားတိုက်ပွဲနော်ပြီးတော့ပြောသေးတယ်လားမင်းတို့ရွာတွေကိုစစ်ကြောင်းထိုးလာလို့ရှိရင်ဟာလားအကုန်ပြေးခိုင်းတယ်မပြေးရင်ဘာလို့လဲမင်းတို့မပြေးတဲ့လူမှန်လို့ရှိရင်မင်းတို့တတ်ခဲ့တဲ့အစင်လာတွေမင်းတို့ရှိတယ်လေနော် PDF မရှိတဲ့ရွာပေါ့ဆိုတာနော် PDF မရှိတဲ့ရွာကိုဘယ်စစ်ကြောင်းမှမထိုးဘူးဒါမင်းတို့သိဖို့လိုတယ်နော်ရှိတဲ့ရွာကိုပဲထိုးမှာနော် PDF ရှိတဲ့နေရာကိုပဲဘုံကျဲမှာနော်မရှိတဲ့နေရာကိုဘုံကျဲတဲ့အကြောင်းမရှိဘူးအေးပြည်သူပြီးတော့မှပြည်သူပါလို့အော်မနေနဲ့မင်းတို့ပြည်သူပါအော်နေလို့ရှိရင်တော့မင်းတို့တီးကြမင်းတို့တက်သွားနေလေတက်တောထဲမှာတက်သွားနေတက်မှာစကန်တခုငါတို့တက်မတော်စကန်နေစောက်သူလို့တီးကြနေသူနေအဲ့ဆိုပြည်သူထိတဲ့အကြောင်းမရှိဘူးနော်မင်းတို့ထိကမှပြည်သူတို့အော်မနေနဲ့နောက်ကမြန်မာနိုင်ငံကိုမင်းတို့ဖြက်လို့ဖြက်စီမင်းတို့လှုပ်တာတော်လိုက်တော့အကြငယ်မင်းတို့လည်းပဲနော်ညီကုန်းချုပ်တော့မှာမင်းတို့လည်းညီကုန်းချုပ်တော့မှာနော်ညီကုန်းမချုပ်ခင်မှာမင်းတို့နောင်လာနောင်သားတွေအတွက်တော့မင်းတို့စေတနာထားပြီးတော့မင်းတို့ရဲ့လောက်ရလေးတွေကိုပြင်ကြပါလို့နော်ပြောချင်တယ်သိလားနော်